အားလုံးပဲမင်္ဂလာပါဒီကနေ့သခင်ယေရှုခရစ်တော်ရဲ့ရှင်ပြန်ထမြောက်ခြင်း Resurrection Sunday ဘောနော်ရှင်ပြန်ထမြောက်ခြင်းတ نين ခရွေနေ့၌ဘျာရှင်နာမတော်ဦးစွာချီးမွမ်းပါတယ်အာတချို့ကျမတို့အများအားဖြင့်ပြောတဲ့ Easter Sunday လို့ပြောပါတယ်ကျမအနေနဲ့တော့ Easter Sunday ပြောတာထက် ရှင <may> <im> so ်ပ nice ြန်ထမြောက်တဲ့နေ့ပေါ့เนาะ resurrection sunday ဆိုပြီးပြောချင်ပါတယ်ဘာဖြစ်လို့လဲဆိုတော့ easter sunday ဆိုတဲ့အခါမှာ hestar နဲ့ပတ်သက်တဲ့အရာနောက်ကျောင်းရာဇဝင်လည်လာကြည့်တဲ့အခါမှာနတ်မိမတယောက်ရဲ့အကြောင်းဖြစ်တဲ့အတွက်ကြောင့်ဒီတကယ်ပဲကျွန်တော်တို့ယုံကြည်သူများခရိယာများအနေနဲ့မြတ်တဲ့နည်းရတဲ့အဲ့ဒါကျွန်မဒီတကယ်ပဲအဲ့ဒီမြတ်တဲ့နည်းရတဲ့ကို รีซาซันเดย์လို့မပြောချင်းဘဲနဲ့ခရစ်တော်ရဲ့ရှင်ပြန်ထမြောက်တဲ့အကြောင်းပြောမှာဖြစ်တဲ့အတွက်အာရီဆာရက်ရှင်ဆန်เดย์ရှင်ပြန်ထမြောက်သောတနင်္ဂနွေနေ့နိပေါ့နော်အဲ့လိုပြောချင်းပါတယ်။ဟုတ်ပြီရှင်ပြန်ထမြောက်ခြင်းတနင်္ဂနွေနေ့မှာအားလုံးပဲเนาะကြိုဆိုရဲဒီကနေ့ဖီးယားသခင်ပြင်ဆင်ပေးတဲ့နှုတ်ကပတ်တော်နဲ့ကျွန်တော်ခွန်အားယူကြရအောင်။ ကိုဆွာအနေနဲ့ပမာဏအနေနဲ့ကျမတို့ကိုကိုွယ်တဲ့ဖီးယားဒခင်ဟာအသက်ရှင်တဲ့ဖီးယားဖြစ်တယ်ဆိုတာကိုပြောလိုပါတယ်အာမင်ကျမတို့ကိုကိုွယ်တဲ့ဖီးယားဒခင်ဟာအသက်ရှင်တဲ့ဖီးယားဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ကျမတို့ကအသက်ရှင်တဲ့ဖီးယားဒခင်ကိုကိုကိုွယ်တဲ့ဆိုတဲ့အခါမှာကဲမင်းရဲ့ဖီးယားကိုပြဆိုရင်လေကျမတို့ပြရစရာတော့ရော့ဟဲလို့တော့ပြလို့မရပါဘူးဒါဗီမဲလို့ကျမတို့ ພະຍາດດິເຄງໂຕ້ກ້າຍລູບໍ່ຢາກດາບິນເມພະຍາດດິເຄງຫັ້ນຈັງມາລູຕຸຖີດາຕີຢາໄດ້ຄັນຊ້າຢາໄດ້ເນາະແອ່ປ່ຽນປ້ອງເມໃສໂຊຍຈັງມາລູພະຍາດດິເຄງໂຕ້ກ້າຍລູບໍ່ຢາກໂຕ້ຕຸຖີລູບໍ່ຢາກເນາະໂຕ້ປຽດລູບໍ່ຢາກດາບິນເມໂຕອັດແຖຊິນໄດ້ອັດແຖຊິນດາບໍລູຕີຢາແຫຼະ တို့ جماعه တို့ကိုတူခြဒါစကားပြောတာ جماعه ခံစားရတယ်တီးရပါတယ်အာယုံငါးပါနဲ့ جماعه တို့အာခံပြီးမအာတီးရမြင်ရပါတယ်လို့အကြောင်း جماعه တို့ကိုကြွယ်တယ်ဖရာသိခင်ဟာအသက်ရှင်တဲ့ထာဝရဘုရားဖြစ်တယ်ဗျာရှင်နာမတော့ဥဆွာချီးမွမ်းပါတယ်ဒီနေ့ယေရှုခရစ်တော်ရဲ့ရှင်ပြန်ထာမြောက်ဒီနေ့မှထာမြောက်တာမဟုတ်ပါဘူးပြီးခဲ့တဲ့ นิดน่ะท่องจอกระเเรก็ท้าหมยอกวีตาจမတို့เอเบลเนาะเอเบลดุดียาปฏิมาเนาะปิ้วလို့တာဖြစ်ကြပါတယ်အဲကြောင့်อีสเตอร์ซันเดย์လို့ပြောကြတယ်ဆ iam าကတော့အာ resurrection sunday လို့ပဲပြောခြင်းတယ် गे ဟောပြီจမတို့ကိုးွယ်တဲ့ဘုရားသခင်အသက်ရှင်တယ်အသက်ရှင်တယ် နော်ခေါ်တဲ့အခါမှာထူးတဲ့ဖရားဖြစ်တယ်ဆိုတာတိပိတာဖြစ်တယ်ဒီနေ့အဲ့ဒါလေးကိုနည်းနည်းလေးနစ်နေနည်းလေးပြောခြင်း ਨੇ ခေါ်တဲ့အခါမှာထူးတဲ့ဖရားဖြစ်တယ်လူတိုင်းကခေါ်ရင်ထူးတယ်နော် ခေါ်ပုံခေါ်နည်းပဲကြွားတာဖြစ်တယ်။သူအသက်ရှင်နေဆိုတာလုံးဝကိုပြရဖြစ်တယ်ဆိုတာကိုခိုင်ခိုင်မာမာပြောခြင်းတယ်။ဟုတ်ပြီဘယ်လိုနည်းနဲ့ခေါ်ကြတယ်လဲ။တချို့ကအာဒုက္ခရောက်လို့အခက်ခဲကြုံလို့ဘုရားတိကင်းကဲမတနာတော်မူပါ။တိတိမတိတိခေါ်ရင်ထူပြီးမှ"နော်၊သူလိုအပ်တဲ့ကယ်ဖို့ရန်အတွက်ခေါ်ရင်ကဲတင်ခြင်းနဲ့ထူတယ်ဘုရားတိကင်းဖြစ်တယ်" နော်တက်တိခံချက်တိအတရားဝေးအကြောင်းကြားပို့တယ်မိထလာမှာရှိတဲ့အာညီကိုတရားဘောနော်သူကခရစ်စမတ်မှာ decoration တွေလိုပေးပြီးတော့မှာမလေးရှားအောက်လန်ကိုသွားတယ်တဲ့အဲအဲ့မမျော်လင့်ပဲသူအောက်လန်သွားတဲ့ညမှာလေနဲ့သွားတယ် ਨੇ တူတယ်သူတို့ဆက်လေကရေတဲမြုပ်သွားတယ်နော်ဆက်လေမောက်ပြီးမှာမြုပ်သွားတယ်တဲ့အဲ့ဒါနဲ့သူကအဲ့မှာ ဘာပြောရမှမသိဘူးပေါ့နော်ဖះဖះလူတိုင်းကဒုက္ခရောက်ရင်ဒုက္ခရောက်မှဗါလဲခလုတ်တိုင်းမှအမိတာဒုက္ခရောက်မှဖះတာဆိုတယ်လို့အိုကေ get the song ဒီဟာကြုံတွေ့ရင်ကဲနိုင်မဲ့သူလုတ်ပေးနိုင်မဲ့သူအာကိုပြီးလူကတလဲရှိတယ်တွားလဲချက်ချင်းတတိရတယ်တဲ့အဲ့နဲဟဲ့ငါခရစ်စမတ်လုတ်ပေးတဲ့သူဘောနော်သူခရစ်စမတ်အလာဒီဖះเจ้าကိုမိတ်ထလာမှာစင်ပေးနေတဲ့သူငွေချင်းကိုကူညီလို့ ကျွန်တော်အရှင်ပေးလိုက်တဲ့ခရစ်မတ်လုတ်ပေးလိုက်တဲ့ဖေဟာကျွန်တော်ကဲပါလို့သူပြောသွားတယ်တဲ့ယေရှုမန်လေမတိယူဘယ်လုံးမန်လေတူမတိယူအခရစ်မတ်တော့ငါကျွန်တော်အလားအင်ပေးတဲ့ဖေဟာနော်ကျွန်တော်ကဲပါလို့ပြောတဲ့အခါမှာအဲ့နဲ့အချိန်မှာချက်ချင်းသူမိငနေဖြစ်သွားတော့အဲ့နဲ့ခဏနေကြာနိုးလိုက်တဲ့အခါမှာသူ့အဝီလာငါဤတကောင်က ခါရဲမတင်သွားပြီးမှကန်းဆက်ကိုချလိုက်တယ်တဲ့သူโนလိုက်တော့အဲ့မှာငါကလဲပြန်သွားတော့တွေ့ရတယ်တဲ့ဟာပြန်တကြီးကသူခုနာခေါ်ร้องပါတော့နော်အိုးငါခရစ်စမတ် decoration လုပ်ပေးတယ်ဖေယားလို့ငါပြောခဲ့တာဝေလာငါဖေယားပါလားတဲ့ဆိုတော့ အဲ့နဲ့တော့မလေးရှားကျန်းကျန်းမာမာရောက်တယ်တဲ့အတူချင်းနဲ့ပြောမယ်ဆိုရင်အဲ့နဲ့သူငယ်ချင်းကိုမိတ်တလာมาရှိတဲ့သူငယ်ချင်းကို online မှာသူတို့ပြန်ဟဲ့သူငယ်ချင်းအာငါတို့လုတ်ပေးတဲ့ညီဖခင်ကျောင်းမှာငါဟာလဆင်ပေးတဲ့ဖခင်ဝီလာငါဖခင်ကငါ့ကိုကဲသွားတယ်အာအဲ့လိုပြောတော့ငွေကြန်းနားမလဲဘူးယုံကြည်သူခရိယာငွေကြန်းနားမလဲဟာသူငယ်ချင်းဘာဝီလာငါဖခင်လေဟုတ်တယ်လေ ငါတို့ဒီစင်ဘာမှာခရစ်မတ်တော့လောက်ပြီးသွားတယ်အဖေချင်းတို့ကဲပါလို့ငါတို့လေမောက်သွားတော့အဲ့လိုပြောတော့လာကဲသွားတယ်အဝေလာငါတကောင်ကကျွန်တော့ကိုကန့်စပ်ပူတယ်အဲ့ ਨੇ သူတငဲချောင်းဩအဲ့လိုကိုတငဲချင်းဖရာကဝေလာငါဖရာမို့ဝေလာငါကဖရာဖန်စင်တာတာဖရာက तू လိုအပ်လို့စီလုလိုက်တာ အာသူကပြောပြတာပေါ့နော်အသက်ရှင်တဲ့ဖရာဆိုတာတင်ဒုက္ခရောက်ရင်နေမကောင်းဘူးဆိုရင်ဂျမ်းမာချင်းနေတင်ရှားလာမယ်တစုံတရားစာငတ်တယ်ဆိုရင်နော်အာပြီးခဲ့တဲ့ခောက်ကျမတို့ဝေငှတယ်ဧလိယလည်းပဲဂျီအာတကောင်ကနော်မုတ်ဒီအသားငါးဒီဂူထဲမှာပို့တယ်လို့ကျမတို့ပြောပါတယ်ဆူတော့အသက်ရှင်တဲ့ဖရာဖြစ်တယ်ဆိုတော့ပြောမယ်ဆိုရင်မူလင်းသွားမယ်ပြောမယ်ဆိုရင်အများကြီးပဲ တင်ခေါ်တဲ့ပုံစံပေါ်မှာမောတီပြီးမှထူတဲ့ဖရာဖြစ်တယ်ဒုက္ခရောက်လို့ခေါ်ရင်ထူတယ်နေမကောင်းလို့ခေါ်ရင်ထူတယ်เนาะအမျိုးမျိုးခေါ်ရင်ထူတယ်ပြောချင်တဲ့တစ်ချက်ကြံသေးတယ်စိန်ခေါ်ပြီးခေါ်ရင်လည်းထူတဲ့ဖရာဖြစ်တယ်เนาะတချို့ကြီးရအတတ်ပညာအသိပညာတွေတိုးလာတယ်တိုးလာတယ်ကျွန်မတို့ဒီပတ် theme ကလေတွေ stay at home ဆိုတော့စာပေတွေဖတ်ခိုင်းတယ်တိုက်တာနိ အကြောင်းလေဖတ်တဲ့ခလေးတရားဝပြန် share တယ်အာစပါးအများကြီးကျမတို့အိမ်မှာစာဖတ်ကြတယ်ဆိုတော့တိုင်တာနိ क တင်ဘောလေပဲတင်ဘောဆောက်ပြီးွားတဲ့အခါမှာပြောကြပါတယ်เนาะဟာဘယ်မုံတိုင်းဘယ်လာလာဘယ်လိုင်းတဘောဘယ်လာလာတော်တော်ခန်းပြီးတိုင်တာနိ क တင်ဘောတည်တဲ့ टाइम ပဲအလေတဲ့တဲ့ကနေဂျိုးတယ်ဆိုတာကိုကျွန်မတို့တီးရတယ်နယူးယောက်နဲ့လည်းနီးနီးလေးပဲဆိုတာကိုလည်းတီးရတယ်เนาะဆိုတော့ เซ็งโคจิเอ็นดุษีเดชจาวน์ทู่ได้พยาဖြစ်တယ်ทู่ปုံทู่ညီပဲလွယ်กွဲပြားတာပဲရှိတယ်ကဲအာဂျပန် ది आले ငလင်ကာတာတွေ့အများကြီးစောက်တယ်ကဲเซ็งโคจิဟာเบงလင်เบလာလာမချာကီမဆူနာမီဖြစ်လာတယ်เนาะ ဒီကနေ့ level အတတ်ပညာအသိပညာတွေတိုးလာတယ်လူတော်မှ φαν စင်းချင်းကြတယ်လိုလိုခံစားတတ်တဲ့စိတ်ယုတ်တော်မှ φαν စင်းချင်းကြတယ်စိတ်ယုတ်တော်မှကိုးကွယ်တဲ့အချင်းတွေရှိတယ်အခုလဲဖြစ်ပြနေတဲ့ယောဂတွေနော်လည်းပါလေဓာတုဗေဒကြောင့်နော် technical ကြောင့်ဟောအတဘာသာစလုံးညာပြောကြပါတယ်ကျွန်တော်အဲ့ဓာတီတော့အကုန်လုံးဘေရာအမှန်ဆိုတာမသိတဲ့အတွက်ကြောင့် မပြောလို့ပါဘူးဟိုအားเจ้าနေဟာเจ้าအတိပညာအတပညာတွေတိုးပွားလာလေဖ یاء ဟိုစိန်ခေါ်လာလေပဲအခုတော့မှခန်းစားတတ်တဲ့လူသားရဲ့ုပ် phantin ခြင်းကြတယ် phantin ခြင်းကြတယ်ဖ یاء ခွန်းပြုတ်မလားခွန်းမပြုတ်ဘူးလားဆိုတော့အာဒါတော့음ဖ یاء ပေါ်မှာမူတည်တဲ့စိန်ခေါ်ကြည့်သူရှိတဲ့เจ้าကိုနော် ဘဲလိုင်းတဲ့ဘိုးဘဲလာလာခိုင်မယ်လို့ကြေးကြော်တာအလေတေတယာနီချူတော့တယ်ဘဲငလင်ဘဲလာလာပြောအဲ့ထူးတယ်ဖရာဒ ික င်ကငလင်တချက်နဲ့အဲ့ဒါပြတ်နော်တခါလေးပြတ်တယ်ဖရာဒ ික င်ထေဆိုပြီးလှုပ်လိုက်ရင်ကဘာမီကြည့်အာလုံးကအရေးပြိုးသွားနိုင်မှာဖြစ်တယ်အဲ့ကြောင့်ခေါ်ပုံခေါ်နီးပဲ꽌ပြားတယ်ထူးပုံထူးနီးလဲ꽌ပြားတယ်အဲ့ဒါကြောင့် สิงขอหมู่เนี้ยพะย่ะเปิมาชิเล๋โซดะหมู่เนี้ยสิงขอต้อตุมาผิดโบอะเยจีบะเดะโหลอะตั่สินเนพะย่ะตะเกถูเดะพะย่ะผิดเตะมะชิโบมะต่วยโบโซบีตั่สิงขอจีทูละหว่าเล่มเบลูสิงขอบิเบลูเข้เข้ดุขคายอกจีกวยิงนิตั่งจินเนทูเมอั้นตูมะชิโบอั้นตุบิขอเยิงขอจีจม่ารอจอกเต๋เนาะ သက်ရှင်တဲ့ဖရာအကြောင်းအဲ့ဒါကိုပြောချင်တာပါဟုတ်ပြီဒီနေ့ယေရှုခရစ်တော်ရှင်ပြန်ထမြောက်တယ်ရှင်ပြန်ထမြောက်တယ် ਨੇ ဆိုပြီးမှကျွန်တော်တို့ထမြောက်ချင်းမရှိဘူးဆိုရင်လက်ဝါးကားတိုင်မှာပဲအသေးခံပြီးတော့မှဒါနဲ့ပြီးသွားတယ်ဆိုရင်ယုံကြည်သူများကျမတို့ရဲ့ယုံကြည်ခြင်းဟာအကြီးနေတဲ့ပြင်မှာဖြစ်တယ်အားကြောင့်စမ်းစာတစ်ချက်ကျွန်တော်တို့ကြည့်ရအောင်ရှင်သူကာခရစ်ဝင်ကျမ်းအခန်းကြီး24အငယ်9ကနေ6ကြည့်တဲ့အခါမှာ โทเมมมาโรติจ้าวลั่นตอเส็งเนงงงนีเซนတွင်သူသူတို့ကတင်တို့ဒီအတေကောင်းရှိရာရ၌အသက်ရှင်တော်သူကိုအဘဲเจ้าရှာကြသည်။တင်တို့ဒီအတေကောင်းရှိရာရ၌เนาะအတေကောင်းရှိရာရ၌အသက်ရှင်တော်သူတို့ကိုအဘဲเจ้าရှာကြသည်။เนาะစက်ပတ်မယ် ဒီအ ья နိုင်မရှိထားမြောက်တော့မဘူးဒီမှာမရှိဘူးဒီအရက်မရှိဘူးဒီမှာကျန်းစာကျမတို့ကြီးတဲ့အခါမှာနော်အမျိုးသမီးတွေအဲတင်းကြိုင်းဝင်သွားတယ်အဲတင်းကြိုင်းသွားတဲ့အခါမှာအလောင်းကိုကြီးတဲ့အခါမှာကောင်းကင်တမန်တွေရဒီအတိကောင်းရှိတဲ့နေရာမှာဘာဖြစ်လို့အသက်ရှင်တဲ့သူလာရှာတာလဲဒီမှာမရှိဘူးထားမြောက်ပြီတကယ်လေ ခမ ियल နေဆိုတာယေရှုခရစ်တော်ဖရာလက်ဝါးကားတိုင်းမှာ၃ရက်အသေးခံပြီတော့မှရှင်ပြန်ထမြောက်တာဖြစ်တယ်ဆိုတာကိုနော်နုတ်ကပတ်တော်အဖင်ကျမတို့သိရပါဗယ်ရှင်ပြန်ထမြောက်တယ်လို့ကျမတို့ပြောတဲ့ခါမှာအာယောမစစ်စတီတဲ့ချေဖြစ်ခြင်းတယ် โยมาศีตสติเท่มาจนรอัตตฌินสีเดตะโกโบเนาะอัตตฌินสีเดตะโกตีตตโตดิขันดาโกจุมารุเยชูคริตตอศีมเปญทามยอกจินอาพิงอัตตฌินสีเดตะโกหุบิตะฉะจีอองเนาะโยมาอวาระสาขันจีชินอังสติ သူမ um si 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 ြတ်မှာကယေရှုကိုတည်ခြင်းမှာထားမြောက်စေတော်မူသောဖိအားသိခင်ဝိညာဉ်တော်ဒီတင်တို့အထဲ၌ဂျိင်ဝတ်တော်မူလျင်ခရစ်တော်ဒီတည်ခြင်းမှာထားမြောက်စေတော်မူသောဖိအားဒီတင်တို့အထဲ၌ဂျိင်ဝတ်ဂျိင်ဝတ်တော်မိမိဝိညာဉ်တော်အားဖြင့်တည်တတ်သောတင်တို့ရဲ့တင်တို့ဤကိုယ်ကာယကိုယ်ပင်ရှင်စေတော်မူမည်။နော် ဝိညာဉ်တော်အားဖြင့်ယေရှုခရစ်တော်ကိုရှင်ပြန်ထမြောက်စေတဲ့ဆိုတာကိုတွေးရတဲ့အတွက်ပြီးတော့တည်တတ်တဲ့ဒုရဲ့ခန္ဓာကိုယ်လေးရှင်စေတဲ့ဆိုတာကိုလည်းအာကျွန်မတို့နှုတ်ကပတ်တော်အားဖြင့်တွေးရပါတယ်ဆက်လက်ပြီးယောမ၃၄အငယ်၆ကျွန်မတို့ကြည်အောင်ယောမ၃၄ โยมอาเสลีแห่งเกโหมอเจ้าหมู่กาคริสตောดิเตต้อตูรโกลกาရှင်ต้อตูรโกลกาอโซยต้ออศีลผิดลอตองอติคัน่วยคันปี้มาอัตแชญเปลี่ยนดอมูอีดีนาวซ้องห่าลีบ่เนาะอืมရှင်เปลี่ยนเอ๋าก็บอกชินดิตีต้อตูรโชရှင်ต้อตูรโกอโซยต้ออศีลเนาะเยซูคริสตอร์กาอ่า ရှင်ပြန်ท้ํายောက်တယ်ရှင်ပြန်ဆိုได้หาเลยเปลี่ยนရှင်ไม่หุบวุเนาะอ่าเจ้ามาเล่นมาជីดหมะตับบาวุปาลีหลูเนเน่บ่เนาะลีลาเสียជីดิมาซะไว้ดิปาลีโกเจ้ามารู้อ่าជីดแห่งคามาရှင်เปลี่ยนโซราโกไม่เตยดอกวุหลูบอกชินดาဖြစ်တယ်เปลี่ยนရှင်เนี่ยရှင်เปลี่ยนไม่ตูวุเนาะตะคินเยชูอ่ะหลูเตยดิโกอ่าท่าค้านเดเอ่อ เปลี่ยนชินเสียได้ตัวอย่างတော့လူသားဆိုတော့เปลี่ยนเตยတယ်เนาะဥပမာအာတောက်เตยတယ်ပြန်ရှင်တယ်ရှင်ပြန်မဟုတ်ဘူးเนาะအာပါဠိလို့လဲဘယ်လိုပြောမလဲဖုန်းကြီးဒီအာเตတဲ့အခါမှာเตတယ်လို့မပြောပါဘူးပါလေပြန်လွန်တော်မူတယ်เนาะအဲ့လိုမျိုးလေးဒီအာပြီးတော့ယေရှုခရစ်တော်ဒီเตတော့ တည်သောသူတို့ရဲ့ရှင်သောသူတို့ရဲ့အဆိုးရသောအရှင်ပြောချင်တာကအသက်ရှင်တဲ့ဖေယတည်ခြင်းမြစ်စုမှန်ကိုအောင်မြင်ပြီးရှင်ပြန်ထမြောက်တာရှင်ပြန်ဆိုတဲ့အခါမှာခန္ဓာကိုယ်ကြီးရှိပြီးတော့မှဝိညာဉ်ပဲထသွားတာမဟုတ်ဒီခန္ဓာကိုယ်ပုပ်ပြတ်တဲ့ခန္ဓာကိုယ်ပါပြောင်းလဲပြီး glorified body နဲ့မပုပ်မတိုးတဲ့ခန္ဓာကိုယ်နဲ့ရှင်ပြန်ထမြောက်တာကိုပြောချင်တာဖြစ်တယ် Amen. Hallelujah. ကျွန်တော်တို့ရဲ့ကောဂွယ်တဲ့ယေရှုခရစ်တော်ဖုရားဟာတည်ခြင်းမရှိမှန်ကိုအောင်မြင်တဲ့ဖုရားဖြစ်တယ်။ကျွန်မသတ်ပြောခြင်းနဲ့ယေရှုခရစ်တော်ဟာမန်ငားပါကိုအောင်တဲ့ဖုရားဖြစ်တယ်။ဖုရားစင်စစ်ဖုရားမှန်ဖြစ်တယ်။ Amen. ပထမလောကီလူသားလူ জাতি ခံပြီးမဲ့လေမန်ငားပါအောင်မြင်တဲ့ဖုရားဖြစ်တယ်။ ဒီရှင်းပြန်ထမ်းမြောက်ခြင်းနဲ့ပတ်သက်ပြီးပြောမယ်ဆိုရင်ဘာမှအောင်မြင်တယ်လေဒီวะပု္ဒ္ဓမံခန္ဓာကိုဒီခန္ဓာကိုပုပ်ပြတ်တတ်တဲ့အရာမပုပ်မတိုးဘူးတိုးရတီပြီးပြန်အမိုက်ပဲမပုပ်အောင်မတိုးအောင်အာကျမတို့ยีခဲတိုက်မှာထားတယ်အခုဆိုရင်နော်ဗိုင်းရပ်စ်ကြောင်ยีခဲတိုက်တော့မဆန့်ဘူးအလောင်းဆိုဘတူးမမနံရောဘူးကြာကြာမထိန်တဲ့ဘူးဘယ်မှာပြစ်မလဲ เนาะปုတ်เป็ดตูบไปมาหยูย้วยไปเป็ดซีနိုင်มั้ยခန္ဓာကိုဖြစ်တယ်ဒါာဘီမဲ့လို့เยชูอ่ะဒီခန္ဓာကိုပုတ်ပြတ်တဲ့ခန္ဓာကိုအဲဒီမအောင်တဲ့เยชูဖရာဖြစ်တယ်အာမင်အာမင်အဲ့ကြောင့်မပုတ်ဘူးမตูบဘူးเบยီခဲတိုက်มาမလိုဘူးတင်းใจมาຕົงရဲ့ပဲရှိတယ်เนาะအဲ့လို جماعه ဝင်ငါတဲ့ခါမှာခလေးတွေကိုပုံနေပြပဝင်ငါခဲ့ဘူးတယ် အဘမိခွန်တော်တကူထွက်လာတယ်။ဘာသာနှုန်းနှောင်းတဲ့အခလေးလေးတွေနိုင်ငံခြားခလေးတွေကမေးတယ်။ဘာသာနှုန်းနှောင်းတဲ့တခင်ရေရှုအဲ့၃ယက်မှာဘယ်သွားလဲ။ဩဘောက်ပေါက်ရှာရှာမေးတတ်တယ်။ယေရှု၃ယက်ပြင်ရှင်ပြန်ထမြောက်တယ်လို့ပြော။အဲ့ဒီ၃ယက်ဘယ်သွားတယ်လဲ။ကျွန်တော်လည်းချက်ချင်းအသွေးကတော့မိုက်ဖြစ်သွားတယ်။ဒါမဲ့ငုတ်ကပတ်တော်ဖတ်တဲ့အခါမှာမရဏနိုင်ငံရှင်းတယ်ဆိုတာကိုเนาะကျွန်တော်တို့တည်ရတယ်။ဟာ ခလဲရည်နားလေလွယ်တဲ့စကားနဲ့ပြန့်ပြေပါတယ်စာတန်ကိုတော့ဖိုက်တယ်လို့တော့ဖိုက်ပြီးတော့မှအောင်ပြီးမှထလာတာလို့ပြောတာဝါတဲ့အဲ့ဒါမှကြိုက်တာတဲ့ဟုတ်တယ်တကယ်ပဲနော်ဒီဝပုဒ္ဓမာန်ကြီးပုတ်ပြတ်ဒို့တတ်တဲ့ခန္ဓာကိုယ်ပါဂလိုရီဖိုင်ဘော်ဒီနဲ့ထလာတယ်အဲကြောင့်သင်ချင်းမှလည်းအလောင်းမရှိဘူးအဲ့ဒါမတင်ကားတယ်အလောင်း မမပွ S <S ာ <S <S းသားလည်းမတိဘူးအဲ့လိုမတင်ကကြတယ်အဲ့ဒီခက်တုံးပါဘောနော်အခုခက်လေအဲ့လိုဆိုရင်အမ်ယုံတဲ့လူရှီမမယုံတဲ့လူတွေရှိသေးတယ်အမ်ပြီးတော့ဗာမန်အောင်တယ်ဆိုတော့တီချင်းမြစ်စုမန်နော်ဒီဝပု္ဒ္ဓမန်ပြီးတော့ဗာလဲတော့ကိလိတာမန်နော်တန်ရှင်တော်ဝိဉ္ဏတော်အားဖြင့်တွေ့ပွားတာဖြစ်တယ်ဆိုတော့ အမကြီးအဲ့ဒီမှာပိုင်းကျွန်မလည်းပါဠိကြွယ်တဲ့လူလည်းမဟုတ်တော့အကုန်မပြောတော့ပါဘူးဒီနေ့ရှင်ပြန်ထမ်းရောက်ခြင်းနဲ့ပတ်သက်တဲ့တချက်လေးပဲအဲ့ဒါပဲထည့်ပြောမယ်ဟုတ်ပြီအဲ့ဒါကြောင့်ယေရှုကဒီအာဒီဝဗုဒ္ဓမံခန္ဓာကိုယ်မပုတ်မတိုးပဲ ਨੇ ရှင်ပြန်ထမ်းရောက်တယ်ဆိုတာကိုနှုတ်ကပတ်တော်အဖင်အတိလင်ဖွင့်ပြထားတယ်ဒါဗီမဲ့လူလောကတွေဖြစ်တဲ့အတွက်ကြောင့်အဲ့ဒီခက်တော်၎င်းဒီခက်တော်၎င်း အမ်ဒီတိုင်းပြောတဲ့အခါမှာလွဲသလိုဖြစ်တဲ့တောကြောင့်တချို့ကမယုံကြည်နိုင်ဘူးเนาะအဲဒါကြောင့်ရှင်ပြန်ထမြောက်ခြင်းမရှိဘူးဆိုတဲ့မဲစိတ်တွေခံယူချက်တွေအယူတွေရှိပါတယ်မာတဲဲဲမှာလည်းရှိတယ်အဲ့ဒီတော့ကဇာတုကဲဆိုတဲ့အဖွဲ့တွေကရှင်ပြန်ထမြောက်ခြင်းမရှိဘူးလို့ပြောပါတယ်ဂျမ်းစာကိုဖွှန့်ပြရှုတ်ထွေးတော့ ရှင်ပြန်ထမ်းမြောက်ခြင်းမရှိဘူးလို့ပြောတဲ့အဲ့လိုဟောကြားထားတယ်အဲ့လိုထမ်းမြောက်ခြင်းမယုံတဲ့အဖွဲရှိတယ်အခုလဲရှိအောင်ပါဘာအဲ့ဒါကြောင့်တခင်ယေရှုကဇာဒုကဲတွေရဲ့တစည်းတွေကိုမစားနဲ့တဲ့ရှောင်ပါတဲ့နားမထောင်နဲ့တဲ့ယေရှုကတကယ်ရှင်ပြန်ထမ်းမြောက်တယ်အဲ့လိုမတော့မယုံတင်ကားဒီအတွက်ယုံနိုင်လောက်တဲ့တဲ့တေယုံအပ်တော့အရာဖြစ်တယ်လို့ဒီမုတ်တဲထဲမှာပြောတယ် เตมะยงบุ่นปิยะเดกินะอသက်ရှင်เถถูเถลุจมคุณอาชีพไปมาเปียวปี้ตวบิถูเถแตติปิยะเดยงหลอดแตติจมมาโรปิยะเดบะยงหลอดแตติปิยะเดเลตเป่รอดีอะเลเมยงจะบูลีนอล้วยล้วนเนเมยงนายดาเลก้าวบาระล้วยล้วยยงตะคาทะเลจั่นจมมาโรเมยงตึนเนหยาเดจาโรล้วยล้วยยงตัดจาเนติเกยยงแมหาเดจาผิดบามะลาเฮยลานอเอราเนเบะ လူရี่ยပြောင်းပြန့်ပြောင်းပြန့်ဖြစ်တတ်တယ်ဆိုတော့တပည့်တော်ကြီးလည်းမယုံဘူးလေဟာဖြစ်ပါမလားအဲ့မှာတခင်เยရှုကရက်60တိတိသူတို့နဲ့ကိုချင်ပြកိုင်ခိုင်းတယ်သောမတ်ကိုလည်းကိုင်ခိုင်းအဲ့ခါမှယုံတယ်အဲ့ခါမှယုံတယ်ယေရှုကပြောတယ်ငါကို ठी တွေ့ပြီးတွေ့ပြီးမှယုံတယ်လို့သူတင်မတွေ့ဘဲနဲ့ယုံတယ်လို့ပို့ပြီးမှမင်္ဂလာရှိတယ်အဲ့ကြောင့် ဒီနေ့ကျွန်တော်ယေရှုကားတိုင်းမှာအသေးခံတာလဲမတွိတ်ခဲ့ပါဘူးရှင်ပြန်ထမြောက်တာလဲမတွိတ်ခဲ့ပါဘူးဒါမဲ့ငိုကပတ်တော်ကပြောတဲ့အတွက်ကြောင့်ယုံလိုက်ပါအာမင်ယုံ niềm လို့ဒီနေ့ထိ तू အသက်ရှင်လို့ကျွန်တော်တို့ဒီနေ့ထိရှင်ပြန်ထမြောက်ခြင်းတကူအားဖြင့်ကျွန်တော်တို့အသက်ရှင်တော်လာနေရတာဖြစ်တဲ့ကျမလည်းပဲထိုနည်းတူအကြိမ်ကြိမ်တည်ခြင်းအကြိမ်ကြိမ်နာခြင်း နော်အကျဉ်းချင်းနာချင်းတဲကနေဖီးအားကကျွန်မကိုထမြောက်စေတာဖြစ်တယ်။တေဖို့ဆဲဆဲဖြစ်တယ်လူယုတ်တော်မရှိတော့ဘူး။နော်အောက်ဆီဂျင်ດີ ਨੇ ကိုလုံးမှပိုက်အပြင်း ਨੇ ဖီးအားသခင်ကဒီတည်န်းစကားတွေကိုစက်ပြီးဝင်ပြဖို့အလိုတော်ရှိတဲ့အတွက်ကြောင့်ပြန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 ်ပြီးကျွန်မကိုအသက်ဆက်တာဖြစ်တယ်။ဒါပေမဲ့ကျွန်မရှင်ပြန်ထမြောက်တာတော့မဟုတ်ဘူး။နော်အသက်ဆက်တာမတေသေးတာပြန်ရှင်တာပေါ့။ 48မိနစ်လောက် جماعه တတိအမိမျောပိုးပါတယ်ရှင်ပြန်တာတော့မဟုတ်ဘူးတနေ့ကြရင်အခုတခင်ယေရှုချိန်တရားလည်းနှီးလာပြီဒီချိန်ရေပချာလိုင်းတေကိုတရားမင်းမဟုတ်ဘူး جماعه ချက်ချင်း جماعه ရဲ့ခန္ဓာကိုတင်းရဲ့ခန္ဓာကိုချက်ချင်းပေါက်မျက်စိတမိ့မှာပြောင်းလဲသွားပြီမှာ glorify body နဲ့မိုးတိမ်စီးပြီ جماعه တို့တက်သွားမှာဖြစ်နေအကယ်၍ဒီချိန်မလာသေးဘူးဆိုရင်တေခဲ့ရင် เนาะเตบี้มาอารมณ์อ่ะရှင်เปลี่ยนท่ามอย่างจ่ามาဖြစ်တယ်เอกก็จ่าတော့เปลี่ยนမတည်တော့ဘူးဗောเนาะဆိုတော့ဒီနေ့အသက်ရှင်တဲ့ဘုရားရှင်ပြန်ท่ามอย่างတဲ့ယေရှုခရစ်တော်ဘုရားရယ်เนาะရှင်ပြန်ချင်းเนี่ยပတ်သက်ပြီးมาကျွန်တော်တို့ဝင် ng ခဲ့တယ်ဆိုတော့ဒီနေ့ပါမေဆိတ်ဆောင်ပုတ်เนาะနောက်အလေးကြောလောက်ပိုင်းมาဆောင်ပုတ် ပေးပြီးတော့မှဒီနေရာပေါ आ, ်မှာကျွန်တော်တို့အဆုံးသတ်မှာဖြစ်ပါတယ်ဒီတလုံးသေးမှာဝိညာဉ်တော်ဖွင့်ပြတဲ့အရာနဲ့ကျမဆက်ပါမယ်ဆိုတော့အသက်ရှင်တဲ့ဖခင်အကြောင်းကျွန်မတို့ပြောပြသေးပါဘာကျွန်မတို့ကြိုးကြွယ်တဲ့ဖခင်အသက်ရှင်တဲ့အတွက်ကြောင့်အိမ်ငှိုက်တာမရှိဘူးငှိုက်မေးအပြော်သွာခြင်းမရှိဘူး နော်ယေရှုတော်အဲ့လိုပြောတဲ့အခါမှာတချို့ယည်တီရဲ့နားထင်မှာယေရှုအိတ်ပြောဖို့တယ်လို့ပြောကောင်းပြောကြမယ်ဆာမာကုတိုင်လဲဝေင့ဖို့တယ်လူလောကမှာလူစာတိဖြစ်စဉ်ခါမှာအလီပေါ်မှာတကြိမ်တော့ယေရှုအိတ်တယ်လို့တော့ပြောပါတယ်음ယုံကြည်သူများနော်ယုံကြည်သူများတည်သွားတဲ့အခါမှာဘယ်သူဘဲဝါတည်သွားတယ်လို့မရေဘူးတည်င်းစာမှာခါရိတော်၌အိတ်ပြောတယ်လို့ပြောတယ် ဒီนี่နော်ဒီนี่ကျမတို့ဖလားတကင်ကငိုင်မေးအိတ်ပျော်ချင် न न းမရှိဘူးဆောင်းပုပ်ဝ िणी နဲ့မအိတ်နဲ့နော်노လော့ဆိုပြီးအဲ့ဒီဆောင်းပုပ်လေးနဲ့အ송တတ်ခြင်းတယ်노လော့노လော့အဲ့ဒီမက်ဆေ့ရတဲ့ညအမန်တို့အိတ်လို့မရတာအိတ်လို့မရအဲ့လိုညအဖြစ်သူများအိတ်နေပြီးနာနေ3ညออนไลน์ကြာလေဆီယမမအိတ်သေးဘူးလား အဆူတောင်းနေတယ်တချို့တွေကလိုင်း पे ထိုင်နေတယ်ပဲထင်ကြတာအိမ်マーစိမ့်နေတဲ့ခါကြတော့ဆိုတော့တချို့တွေအတွက်လည်းနေလည်းဖြစ်တဲ့ခါကြတော့ဖုန်းခေါ်ပြီးဆူတောင်းခံနေလူတွေလည်းရှိတယ်ဆိုတော့ဘာတွားတတိယလည်းဆိုတော့အိမ်မပြောဘယ်ဒီနေအမှန်ဖျားကအဲ့ချိန်ဘေးတဲ့ချိန်မှာအဲ့ရမယ်မိုးလင်းတော့မယ်ဆိုရင်တော့အိမ်ဘို့မဟုတ်တော့ဘူးပြန်နိုးရတော့မယ်ဆိုတော့ကိုအသိရှိတော့ เออเอ่ยปล่อยได้ไอ้มาไอ้เขมมาบาตะดิยะแลโซรฮาไอ้หลุไม่อยากตะโจอ่ะญ่ามาเอ่อญ่ามาซี้กွက်โหลเด้เนาะญ่ามาซี้กွက်โหลเด้เอ่อโซรหนิเลมาหนิเลมาไอ้เด้เง็ดตะมือชื่อเด้หนิเลมาไอ้เด้เง็ดกะลิ้นนุ๋ด้วยแว่เลนี่เนี่ยเบียงๆซอกโทยีนี่ไอ้เด้เอ้ออ่าวตั๋วตะดิยะ ဟုတ်ဒီတလို့တဲမှာဖြစ်ပျက်တဲ့ယောဂတွေလဲတချို့တွေကပြောတယ်လင်းနို့ตาတယုတ်တွေကစားတော့ယောဂဖြစ်တယ်တဲ့ဆိုတော့ဟုတ်လားမဟုတ်လားကိုယ်ကလည်းမသိဘူးတစ်စင်းစကားတစ်စင်းစကားဘောဒါပေမဲ့စမ်းစာထဲမှာမစားရမယ့်အရာတွေတော့အများကြီးရေးထားတယ်ကြက်ထားလိုက်စားဆရာကိစ္စမဟုတ်ဘဲနဲ့ညတွားတယ်နှိမ့်ဣ့တဲ့လင်းနို့တွားတဒီယာဆိုတော့မြောင်းမြန်ဘော ကေအကေရွေးတင်ကမြန်မာပြည်မှာဆိုရင်ညမှာအိပ်ရမယ်နေ့မှာနိုးရမယ်ဂျေဇုတော်ကြောင့်အာ opposite ဖြစ်တဲ့နိုင်ငံတွေခရီးသွားတဲ့အခါမှာနေ့နဲ့ညမမှားခဲ့ဘူး။ဘုဘဲညရောက်ရင်ပေးအိပ်ပျော်တယ်။ဘုဘဲနေ့လဲမြန်မာပြည်ရဲ့ညဆိုရင်လဲဟိုသူ့ရဲ့နေရအလိုက်အစီအပြေလာတယ်။ဆိုတော့နေ့မှာကျွန်တော်တို့ကအလုပ်လုပ်ရမယ်လှုပ်ဆောင်ရမယ်ညမှာအိပ်ပျော်ရမယ် ဒါမဲ့ညာမအိတ်ဘူးမအိတ်ဘူးနှိမာပဲအိတ်မယ်ဆိုကျွန်တော်တို့လင်းနို့လိုပေါ့မြောင်းပြန်ဇောက်ထူးတွဲလွယ်လေးအိတ်တယ်လို့ဖြစ်မယ်ဆိုတော့ဖီးယားတိကင်ကကျမတို့ညာအိတ်ဘူးပေးတယ်မိုးလင်းခါနီးပြီဆိုနိုးရနိုးရမယ်နိုးတော့ဒီနေ့အိတ်ပြော်ရကနေနိုးတော့ကျမတို့ဖီးယားတိကင်ကငိုက်မေးအိတ်ပြော်ခြင်းမရှိဘူးစာလန်သေးမှာနော်အာအကယ်စင်စိ ザランテヤニセテリデーマアケシンシイディラミョウゴサオトトゥディガイメイエイピョチンシイドモムハレルヤセキュリティディテンゴケンサウデトゥディサオチェカイエイマガイデセキュリティムシバウエイガイデテチェツチェドエイガイネダメ ဖရားတိခင်ကကျမတို့ဆောင်ရောက် के ဆိုသတိနဲ့ကြည်ရှုတော်မူတယ်အိမ်မငိုက်ပဲနဲ့ကြည့်တယ်အာမင်အဲ့ဒါကြောင့်အိမ်ငိုက်တယ်အိပ်ပျော်သွားတယ်ဆိုတာဖရားကမကြိုက်ဘူးနိုးချိန်မှနိုးရမယ်အာမင်အဲ့ဒါကြောင့်တုံတန်ကြမ်း theme အိမ်မပျော်နဲ့တဲ့မျက်စိမျက်ရည်မငိုက်နဲ့တဲ့မုတ်ဆိုးလက်ခဏတာတဲ့အာမုတ်ဆိုးရဲ့လက်ကနေလောက်တဲ့ บ่หนบ่เนาะอ่าเบลูน้องอยากมะเล่โซรากูมิมิกูกูนุบบ่าเด้เนาะมีแกเนี่ยเอ๊ะไม่เปญเลยโตตันจันเท่มาเปยเด้พี่รอไอ้โตตันจันเท่มาเวเปยเด้บ่าเปยเลยโซรโอ้หลูปีนเด้ตีนดีอเปยมะกาลาปะลงเอ๊ะเล่นี่มีนี่อเปยต้ออาคาโน่เล่มีนี่จียาราไอ้ปุ๋นเด้ซินปีนเด้โลจันสาก็เปยบ่าเด้ เนาะสรอกโนจาโนจาโนเนี่ยไอ้จิมมงตงจีเนี่ยจารย์เรามาหนีบ่ดีนี่ไอ้แม้ไสกูยาด่ากะมันเดกกะยาดิมันแน่สยามเตยออกบ่เนาะโปรเฟทอะจมะเลยตัวกูเตยดอออนไลน์มามะเนซ้อๆจมะตะคูหน้าถองไลดอโนลอเด้ย่งจีตัวดิอ๋อถ้าสุนจมะ ရှင်ပြန်သားမြောက်တဲ့ဏီမဝီငှမဲမဲစိတ်လေဘုရားကအောင်ကြည်သူတွေနိုးနေပြီပဲဆိုပြီးမှပို့ပြီးမှအကြိမ်ကြိမ်သူပြောပါတယ်နိုးပါနိုးကြကြပါဆိုပြီးမှသူလည်းအွန်လိုင်းမှာဟောကြားတာတွေ့ရတယ်ဆိုတော့အိတ်မငိုက်တဲ့မို့နော်အိတ်တဲ့ချိန်မှာပဲအိတ်ရမယ်နိုးရမယ်ချိန်မှာအိတ်ငိုက်တာမျိုး เหมตะยาฮอบี้อะฉิมาเนาะไอ้เปียวยินตินขว้ายะมะล่ะหม่อมเหินแลหลูเนี่ยญญชิ้นส่ายสกาเปียวเป้บ้ามาเปญมะภีเป้แห่หลูไอ้เหินเนาะตินสกาเปียวดาล้งวะกะยูมะส่ายตะหลูผิดติซอพระภิกษุท่านก็เปียวชินตะรีวิริยะเนี่ยโนลော့ဆိုได้กามาจันตรุไอ้เสกยามายงจิตุมะโนจาโพอามีนตะรีวิริยะตะมาตะจิตเนี่ยจันตรุชีโพอะดาวเปียวชินตาผิดติ ခနာလေခနာပျော်လေအဲ့ပျော်အန်တော့ nga ခနာလက်ချင်းပိုက်ပြီးနေစင်းတွင်စင်းရဲခြင်းလီလာမေအခုလာနေပြီနော်တမာတတိကျွန်တော်တို့မရှိဘူးဆိုရင်စင်းရဲခြင်းဖြစ်တဲ့အနာရောဂါဗရဘေးဥပဒ်တင်ဒီချိန်မှာဝေဖန်ကြတယ်။ဟိုးဟိုဟာကြောင့်ဒီဟာကြောင့်စိတ်မကောင်းဘူး။အေးတင်းအုပ်စရာဒီလက်တင်တွားဆုတောင်းကြပါလား။ဘယ်မှာလဲ ဒီဟုတ်ဆရာကြီးလည်း노 जा မဲ့ချိန်ရောက်လာပြီးဖျားចောင်းมาလဲตั้วลงไม่หย่าတော့ဘူးအခုလေတ ිය ောက်သေးเนาะဒီလိုအနီးနာမှာတ ිය ောက်နေအောင်လောက်ပဲကျွန်တော်တို့စူပြီးมาပြောလို့ရတယ်ဒီချိန်မှာပြစ်တင်ဝေဖန်ရမဲ့ချိန်မဟုတ်တော့ဘူးအနီးနာဆုံးမှာ구씨노자ပြီးมาတမကျန်းစာဘာပြောတယ်လဲဆိုတော့구씨구씨노자ပြီးสุทานမှုဖြစ်ပါတယ်လို့အဲကြောင့်ခဏအိတ်ပြောပြီးနေချိန်မှာ ပြခဲ့တဲ့ပတ် جما တရားဟောတဲ့ချိန်မှာအာတော့မြူစီနဲ့ကောင်းတော့မြူစီအာဝင်ငှခဲ့ပူတယ်အိပ်ပျော်နေတဲ့ချိန်မှာလာ జే သွားတယ်လို့ပြောရနော်ရန်သူစာတန်ကအဲ့ဒါကြောင့်တမာတ္တိမရှိတဲ့ချိန်မှာသင်ငိုက်မေးနေတဲ့ချိန်မှာလာ జే လာသွားမှာဖြစ်တယ်အဲ့ဒါကြောင့်နိုးကြရအောင် အဲ့ပျော်တာဘုရားမကြိုက်ဘူးဆိုတာသိရတယ်။ကြည့်အိမ်ငိုက်တဲ့အဖွဲကမာတွေးရတယ်လဲဆိုရင်အာမင်္ဂလာဆောင်ယေရှုကမင်္ဂလာဆောင်အကြောင်းသတို့သမီး7ရောက်နော်9ရောက်ကအိမ်ပျော်သွားတယ်။မသတို့သားလာတဲ့အခါမှာအဲ့မှာစီမီကုံသွားတယ်။သူတို့အိမ်ပျော်သွားတော့စီမီဒီကလည်းကုံမီးမငိမ့်ခဲ့ဘူးထုံးမဲ့ချိန်မှာမထုံးဘူး။အိမ်ပျော်ပြီးဖြုံပြီးမှအဲ့လို ထုံကုံတဲ့အခါမှာစီရအုံသွားတယ်အဲ့မှာတကယ်သရိုးသားလာတဲ့အခါမှာအ sin တိမရှိကြဘူးစီရလည်းဂုံနေပြီဆိုတော့ငိုင်မေးအိပ်ပျော်ပြီးနေတဲ့အခါမှာသရိုးသားတဲ့အတူမသွားရဘူးဆိုတာယေရှုကဝေငှသွားတာရှိတယ်အဲ့ဒါကြောင့်ဒီနေ့ကျွန်တော်တို့အိပ်ပျော်ရကနိထားရအောင်နိုးရအောင်เนาะဒီနေ့ယေရှုခရစ်တော်ကရှင်ပြန်ထမြောက်တယ်ကျွန်တော်တို့ရဲ့ အတက်တာမှာရှင်ပြန်ထမြောက်ခြင်းတကူတင်ထူယေရှုခရစ်တော်ကိုယုံကြည်လက်ခံပြီဆိုရင်ရှင်ပြန်ထမြောက်ခြင်း ရဲ့နှလုံးသားထဲမှာသင်ရခန္ဓာကိုထဲမှာစီစင်းနေတယ်ကိုယ်စီရှိတဲ့နေရာမှာရอยู่ပါเนาะจีญ่าပါยုံจีย่าอ๋อบ ió ทุ่ย่าอ๋อปုတ်เป็ดตัดเดดีอนาบยาโยกาเบอุปัตติดีแท้ม้าลาอ๋อมเเออดิเฉิ่มมาจันตรุเยอกาอกวยอก้องสงอก้าไรมาเยชูอตุยตวนตวอะไรเนี่ยเยชูคริสต์โยดันยาดันแช่ติจองจันตรุ ကြံမာချင်းဖြစ်တယ်ဒီအရာမြတ်ကိုမမိဘူးအဲ့ဒါပဲ노ဖို့ဆိုတာကမမိဘူးလူရှိရှိမရှိရှိတင်းဟုတ်စရာကတင်းကိုဟောဟောမဟောเนาะကျမတို့ရှိတဲ့နေရာမှာအမှုတော်ဆောင်တယ်လေအိုးဖွာကြောင့်သွားစရာမလိုတော့ဘူးမဟောတော့ဘူးမဟုတ်ဘဲနဲ့မိမိရဲ့အတင်းသားတယ်ဘယ်လိုတော့ဒီချိန်ဘလောက်ပဲကျမတို့ညီမကောင်းတယ်လို့တွတ်ဆူတောင်းပြီးချင်းတွတ်လို့မရဘူး သူတို့ဖုန်းနဲ့ပြောလို့ရတယ်။ကိုလှုပ်နိုင်တဲ့အရာဘာလဲ။ကိုရဲ့အင်းစားဆုံးကိုစီကျွန်တော်တို့အာဘယ်လိုပြောမလဲ။ Stay at home subima stay at home ဥပ ok. ok e no ုပ်မ e ြန e no ်မာလ no ိ ara, da, da, ုဆုံးဥပုပ်ဆောင်အိမ်မာနင်ငိုကပတ်တော်နဲ့အိမ်မာနင်စုတောင်းခြင်းနဲ့အိမ်မာနင်ငိုကြဖို့ hallelujah အားကြောင့်တင်ငိုကြတာတင်ကြမ်းစာဖတ်တာတင်စုတောင်းတာတယောက်နဲ့တယောက် ကျွန်တော်တို့ရဲ့အကာအကွယ်အကောင်းဆုံးပါလေလက်ဝါးကားတိုင်မှာယေရှုအသွေးသွန်းလောင်းထားတဲ့เนาะအသွေးတော်အပြင်အပြစ်လွတ်ခြင်းစေကြခြင်း <th> ဝရငြဲသေးသွားရမယ်အပြစ်တွေခြိပနိုင်တယ်ဆိုရင်အခုပြည့်ပြည့်နေရတဲ့သင်ခန်းစာရတဲ့အရာတွေအလုံးခြိပနိုင်တယ်ဒံယာဒံချက်တီကြောင့်ကျွန်တော်တို့ကြံမာတယ်လို့ပြောတယ်ယုံကြည်ရအောင်ကြီးညာရအောင်ထာဝရဘဲအောင်းမေးရအောင်ဘယ်ချိန်ခါမှငါပြန်လာမယ်တဲ့ နော်ဘယ်ချိန်ခါမှာပြန်လာမလဲအစဉ်တင့်ရှိပြီးမှာကျွန်တော်တို့အောင့်မေ့ဖို့ရနိုးနိုးကြာကြာရှိပြီးအပြင်တင်းတည်လဲနားစွင်ရင်းနဲ့မမေ့ဖို့ ਨੇ နိုးကြပြီးတမသာတည်ရှိမို့ရန်အတွက်တင်းွဲ့နဲ့ကျွန်မအွဲ့အသက် baby ကဲတင်းနဲ့ယေရှုတည်တဲ့ယေရှုမဟုတ်ဘူးရှင်ပြန်ထားမြောက်တယ်ယေရှုအသက်ရှင်တယ်တင်းခေါ်ရင်တွေ့တယ်တင်းရှိတဲ့နေရာမှာလာနိုင်တယ် omnipresent เต็งရှိတဲ့နေရာတိုင်းတနိုင်ငံလုံးဒီမာရောတင်စီမာရောတော့အလုံးစီမာရောအတူတချင်တိုင်းမှာရှိပင်းနိုင်တဲ့ဘုရားဖြစ်တယ်ဆိုတာကိုဒီနေ့အာယေရှုရဲ့ရှင်ပြန်ထမြောက်ခြင်း Sunday Resurrection Sunday နေ့မှာအာဒီတဲ့ดินကောင်းကိုဝေငှခြင်းတဲ့ သင်ယုံကြည်တဲ့ဆိုရင်ခန္ဓာကိုယ်ပုပ်ပျက်နေတတ်တဲ့အရာတွေတောင်မှရှင်စေတယ်တဲ့အဲ့ဒါကြောင့်ဒီနေ့ယေရှုခရစ်တော်ရဲ့ရှင်ပြန်ထမြောက်ခြင်းတကူ ကျွန်တော်တို့ရရယူပီးတာဖြစ်တဲ့ဒီနေ့အတိတပန်ဂျေစုတင်စကားပြောမယ်ရယူမယ်သူတောင်းခြင်းနဲ့ကျွန်မတို့အားလုံးတို့ကဆက်ကပီးမှရယူကြရအောင်ဟာလေလုယာဟာလေလုယာကိုတော့ဂျေစုတင်တယ်ယေရှုခရစ်တော်ဖီးယာလက်ဝါးကားတိုင်းမှာဟိုးအသွေးသွွန်လောင်ပြီးဟိုးခန္ဓာကိုအသက်ပေးပြီးဒဏ်ရာဒဏ်ချက်တွေအားဖြင့်ကျွန်တော်တို့တို့အတွက်ဟိုးကယ်တင်တော်မူသောကြောင့်ဂျေစုတင်တယ်အသွေးသွင်းလောင်ခြင်းအားဖြင့်ကျွန်တော်တို့ ပင်ငရဲလာရမယ့်အဖြစ်ဒီအလုံး။ဟောဖြီလုတ်ပြီးမှစေချောတလို့ဒံယာဒံချက်တီအဖင်ကျွန်တို့ရဲ့အနာရောဂါများကိုလည်းကျမ်းမာစေသောကြောင့်ဂျေဇူးတင်ပါ၏။ပုံပြတတ်တဲ့ကျွန်တို့ရဲ့ခန္ဓာကိုယ်ပင်လေရှင်စေနိုင်တဲ့တကူကျွန်တို့ရဲ့အထဲမှာဟောထဲ့ပေးသောကြောင့်ဂျေဇူးတင်တယ်။ဒီချင်းမြစ်ဆူမန်ကိုအောင်မြင်ပြီးရှင်ပြန်ထမြောက်တော်မူလေအသက်ရှင်တော်ဂျေစုခရစ်တော်ဖျာနာမတော်ဒီကပါအဆက်ဆက်ပေါင်းကြီး၍မိန်း ရှိပါစေ။ဟာလေလုယာယေရှုတင်ပါတယ်။ယေရှုခရစ်တော်ဖီးယားတကင်းရဲ့အရှင်းပြန်ထမြောက်ခြင်းတကူဒီနုတ်ကပတ်တော်ဒီတကူ။အိုးဒီဒီတနာဂျာနာတော့တော့ယောစီတိုင်းကျွန်တို့ရဲ့နှလုံးသားအတေတာခန္ဓာစိတ်ဝိညာဉ်ထဲမှာနေရယူတော်မူလျက်ကျွန်တော်တို့ကိုအသက်ပြန်ကောင်းစေပေးပါမိကြောင့်ယေရှုနာမ၌ဆုတောင်းဆက်ကကြပါရဲ့ဖားဖီးယားတကင်း။ อ m e n เอยอดใต้พรชาชกองจีบีวาสี